ားလုံးပဲမင်္ဂလာပါရှင် Fashion Free Program လေးကနေကြိုဆိုလိုက်ပါတယ်ရှင်စောကဒီတစ်ခေါက်မှာတော့ပွဲတိုးပြီးတော့ထင်းငယ်လေးငယ်ဖြစ်သွားစေမယ့်ဆွဲဆောင်မှုရှိတဲ့ Outfit Idea လေးတွေနဲ့မိတ်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ပထမဆုံး Outfit လေးကတော့လက်ပတ်တိုင်းချီလေးနဲ့နောက်ကျောပြောင် Body Fit Dress လေးပဲဖြစ်ပါတယ်ရှင်လက်ပင်တိုင်းချီပုံစံလေးမို့လို့ဂျိုင်းပြက်လေးနဲ့ခနာကိုအလောက်ကိုပေါ်လွှင့်အောင် Body Fit Design လေးဖြစ်ပြီးတော့လမ်းလျှောက်ရလေကူအောင်ဘီးလေးမှာအကွဲပုံစံလေးကြောင့်ခြေလမ်းတိုင်းမှာဆွဲဆောင်မှုရှိစေမှာဖြစ်ပါတယ်အနောက်ဒီဇိုင်းလေးကိုလည်းလက်ပင်တိုင်းချီပုံစံလေးဖြစ်ပြီးတော့နောက်ကျောပြောင်ပုံစံလေးကြောင့်ပဲအရှိကပဲជីကြီးအနောက်ကပဲជីကြီးအမိုက်စားလေးဖြစ်နေမှာအမှန်ပါပဲเนาะနောက်တစ်မျိုးကတော့အနောက်ဘက်ကျိုးအရှက်အလှပုံစံလေးနဲ့အောက်ဘက်ဝဲဝဲလေးဖြစ်စေတဲ့ body fit dress လေးပဲဖြစ်ပါတယ်။ကျိုးပြကြီးကြီးနဲ့တချောင်းကျိုးပုံစံရင်းဟိုက်လေးမို့လို့ကြည့်ရင်မယိုင်းစေတဲ့ပုံစံလေးပဲဖြစ်ပါတယ်။ပြီးတော့ခန္ဓာလေးမှာ dripping လေးဆွဲပေးတဲ့အတွက် bike ကလေးကိုလည်းချက်သွားစီပါတယ်။အောက်ပိုင်းလေးမှာဆိုရင်လည်းရေသူမစက်ကက်လေးလိုမျိုးအပေါ်ပိုင်းကက်ကက်လေးနဲ့အောက်ပိုင်းကက်ကက်ပုံစံလေးကြောင့်ခန္ဓာကိုယ်အလှကိုရည်ရည်လေးပေါ်ထွက်တဲ့ dress လေးလိုလည်းပြောလို့ရပါတယ်။အနောက်ဘက်ဒီဇိုင်းမှာဆိုရင်လည်းနောက်ကျောပြောင် design လေးဖြစ်ပြီးတော့ကျိုးလေးတွေကိုအရှက်ပုံစံလေးပြုလုပ်ပြရတဲ့ဒီ dress လေးကရိုးတလုံးနဲ့စမ်းတဲ့ dress လေးတစ်ခုလို့လည်းပြောလို့ရပါတယ်နော်ဒီ dress လေးကပွဲပဲတက်တက်ကောက်လေးနဲ့ fine dining တိတ်ပဲတိတ်တိတ်အဆင်ပြေတာမဟုတ်လို့ try on ကြည့်ကြပါနော်နောက်တစ်မျိုးကတော့လူကြားတဲ့ထင်းနေစေမယ့်အယောင်လေးနဲ့ဟောဖြစ်တဲ့ကောင်းမလေးပုံစံဖြစ်စီမဲ့ dress လေးပဲဖြစ်ပါတယ်ဒီ dress လေးကပန်းမွေပုံစံလေးတွေနဲ့ရင်ဘတ် height V shape ပုံစံလေးကြောင့်ကြော့ရှင်တဲ့လဲတဲ့အလှကိုပေါ်လွင်စေတဲ့ခံစားချက်ကိုရစေပါတယ်ချက်ချက်ကက်ကက်နဲ့ခန္ဓာကိုယ်အလှကိုပေါ်လွင်စေတဲ့ပုံစံလေးနဲ့အောက်နာမှာဆိုရင်လဲကျိုးအရှုံလေးထားပေးတာကြောင့်စကတ်ကိုအတိုးရှည်ကြိုက်တယ်လို့ညှိလို့ရပါသေးတယ်နော်နောက်တစ်ခုကကြတော့နောက်ကျော်ဒီဇိုင်းလေးပါနောက်ကြော်လေးမှာဆိုရင်လည်းကုတ်ကျဲသေးလေးနဲ့တိုင်းထားတာဖြစ်ပြီးတော့နောက်ဘက်ကြောပြန်ဒီဇိုင်းလေးမို့လို့အရှိကပဲជីကြီးအနောက်ကပဲជីကြီးအယောင်တက်တော့လေးကြောင့်ပဲလူကြားထဲမှာထင်းငနဲ့နဲ့လှစီမဲ့အောက်ဖွက်လေးတစ်စုံဖြစ်နေမှာအမှန်ပါပဲနော်ဆုံးတစ်စုံကတော့ရင်ဘတ်အရှုံလေးနဲ့အပေါ်တက်ပါပါတဲ့နှစ်ထပ် body fit dress လေးပဲဖြစ်ပါတယ်။ဒီ dress လေးကရင်ဘတ်နေရာမှာအရှုံလေးနဲ့မွလို့ရင်ဘတ်လေးကိုပုံမလှပါစေပါတယ်။အပေါ်ရက်တစ်ထပ်နေနဲ့အရှင်ပါတာမွလို့တစ်ထပ်တည်းဝတ်မယ်ဆိုရင်လည်းအမိုက်စားလေးဖြစ်မှာဖြစ်ပြီးတော့မဝတ်ရဲသူတွေအတွက်လည်းအပေါ်တက်လေးထပ်ဝတ်ရုံမယ်မွလို့အရန်ကိုအဆင်ပြေပါတယ်။ body fit ပုံစံလေးမွလို့ခန္ဓာကိုယ်အလှကိုပေါ်လွှင့်စေပါတယ်။အနောက်ဘက်မှာဆိုရင်လည်းလမ်းလျှောက်ရင်မတုပ်အောင်လို့အနောက်လေးကိုအကွဲလေးခွဲပေးတဲ့အတွက်လွလလလပေါ်ပါလိဖြစ်စီပါတယ်ဒီ dress လေးကရိုးရိုးလေးဖြစ်ချင်နှစ်ထပ်လေးဝပြီးတော့ခက်ဟော့အမိုက်စားလေးဖြစ်ချင်တစ်ထပ်တည်းဝေ့ရုံနဲ့ဖြစ်စီမဲ့ 2 in 1 dress လေးမလို့ trendy ကို recommend ပေးပါတယ်နော်အခုဝေ့ပြသွားတဲ့ outfit တွေအကုန်လုံးက VNM made တွေဖြစ်ပြီးတော့ VNM made အထည်တွေကိုလက်လီလက်ကရောင်းချပေးနေတဲ့ Forever Team Fashion House ကပဲဖြစ်ပါတယ်ရှင်။ online ကနေဝယ်ယူမယ်ဆိုရင်လည်း Forever Team Fashion House Facebook page ကနေဝယ်ယူနိုင်ပြီးတော့လူကိုယ်တိုင်ကိုကြားဝယ်ယူခြင်းတဲ့သူတွေအတွက်လည်းအမှတ်စနစ်ပဟိုလန်ခိုင်ရှိုအမှတ်တိုင်အနီးကမာရွတ်မြို့နယ်ရန်ကုန်မှာတောက်ရောက်ဝယ်ယူလို့ရပါတယ်ရှင်။ payment အနေနဲ့လည်း cash အပြင် digital payment mobile banking တွေနဲ့ရှင်းလို့ရတဲ့အတွက်အရန်ကိုအဆင်ပြေပါတယ်။အဲ့ဒါဆိုရင် Solo Note တစ်ပတ်ဒီမှာဘလို့ outfit idea အမိုက်စားလေးနဲ့ပြန်ဆောင်ကြမယ်နော်အားလုံးပဲတတန်